နိ و و ုင်ငံတော و و ်ရဲ့တိုင်မီကံပုတ်ကိုဒေါန်ဆန်းစုကြည်ကောင်းဆောင်တဲ့မြန်မာကိုယ်စားလှယ်အဖွဲ့ဟာအမေရိကန်ကီးစင်ကိုယနေ့စက်တင်ဘာလ၁၀ရက်နေ့ကဆက်တင်လိုက်ပါဗျ။နိုင်ငံတော်ရဲ့တိုင်မီကံပုတ်ကိုဒေါန်ဆန်းစုကြည်ကောင်းဆောင်တဲ့မြန်မာကိုယ်စားလှယ်အဖွဲ့ဟာပြည်ထောင်နိုင်ငံကီးစင်အမေရိကန်ပြည်ထောင်စုဝါရှင်တန်မြို့သို့တွားရောက်မယ်တရဝင်ကီးစင်နဲ့ညဥ်ရောက်မြို့မှာကျင်းပမယ်80ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံသို့တက်ရောက်မယ့်ကီးစင်တွေအတွက်ယနေ့မနက်9:40မိနစ်ကရန်ကုန်အပြည်ပြည်ဆိုင်ရာလေဆိပ်မှထိုင်းလေကြောင်းဖြင့်ထွက်ခွာတော့ခဲ့ရာဖြစ်ပါလေ။ နိုင်ငံတော်၏တာဝန်ခံပုဂ္ဂိုလ်နေတူနိုင်ငံเจ้า၏ဝင်ကြီးဌာနဒုတိယဝင်ကြီးဦးကျော်တင်နေသက်ဆိုင်ရာတာဝန်ရှိပုဂ္ဂိုလ်များလိုက်ပါသွားကြကြောင်းနိုင်ငံเจ้า၏ဝင်ကြီးဌာနကတင်ပြထုတ်ပြန်ထားပါရ အဲဒီခေတ်စင်းတဲ့ပသက်ပြီးနိုင်ငံတော်သမ္မတရောဝန်ကြီးဌာနဒုတိယညွှန်ကြားမှုချုပ်ဦးဇော်ထေကရန်ကုန်ကနေလန်ဒန်ကိုအရင်သွားရမှာဖြစ်ပြီးတော့ဗီတိန်ဝန်ကြီးချုပ်နဲ့တွေ့မှာဖြစ်ကါအရိကမှာဝါရှင်တန်ကိုသွားမှာဖြစ်တယ်လို့ဆိုပါရယ်ဝါရှင်တန်မှာသမ္မတအိုဘားမားဒုသမ္မတတို့နဲ့တွေ့ဆုံမှုရှိပြီးတော့ကွန်ဂရက်ကလူတွေနဲ့လည်းတွေ့သွားမယ်လို့ယင်းကဆိုပါရယ်အမေရိကန်ပြည်ထောင်စုတို့အသွားခိမှာဒေါအောင်စန်းစုကြည်ဟာဗီတိန်နိုင်ငံမှာဥရောပတည်တာတဲ့အရှိအလဲပိုင်းတည်တာအခြေဆိုင်မြမအသံမှတ်ကြီးတွေနဲ့တွေ့ဆုံမှာဖြစ်တယ်လို့ဗီတိန်အစိုးရအဖွဲ့အကြီးအကဲတွေနဲ့လည်း ဆိုမယ်လို့အစိုးရတင်းစားတွေမှာဖော်ပြခဲ့တာဖြစ်ပါတယ်။ဒေါ်အောင်ဆန်းစုကြည်ဟာလန်ဒန်မြို့မှာသုံးရက်ကြာနေထိုင်မှာဖြစ်ပြီးအမေရိကန်ပြည်ထောင်စုမှာရက်သက်တစ်ပတ်နှစ်ပတ်ခန့်နေထိုင်မှာဖြစ်တယ်လို့နိုင်ငံခြားရေးဝန်ကြီးဌာနကတိရပါတယ်။အမေရိကန်ခီးစေတွင်ဒေါ်အောင်ဆန်းစုကြည်ဟာနယူးယောက်မြို့မှာစက်တင်ဘာ20ရက်မှ26ရက်ထိခြင်းပါမယ်။80ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံကိုတက်ရောက်မှာဖြစ်တဲ့လို့ကုလသမဂ္ဂအထွေထွေမှုဆောင်ကလည်းတွေးဆမှုရှိပါတယ်။